အားလုံးပဲမင်္ဂလာပါကျွန်တော်အခုတစ်ခါရှင်းပြမှာတော့ကျွန်တော် Microsoft Office Excel 2013ကျွန်တော်တို့ Chapter 3ပေါ့နော်ကျွန်တော် Chapter 3ကစာမျက်နှာ52ကနေပြီးတော့ကျွန်တော်တို့စာမျက်နှာ54ထိကိုကျွန်တော်တို့ဘာလုပ်သွားမှာလဲဆိုတော့ရှင်းပြပေးသွားမှာဖြစ်ပါတယ်အဲဆိုကျွန်တော်တို့ Chapter 3ကစင်းစရာလေးကိုကျွန်တော်တို့ရိုက်ကြည့်အောင်ပေါ့နော်အဲဆိုကျွန်တော်တို့အရင်ဆုံးဘာလုပ်မလဲဆိုတော့ Excel file ကိုအရင်ဆုံးဖွင့်ပါမယ် Excel စင်းစရာကိုအရင်ဆုံးဖွင့်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီမှာ Blend Whiteboard ဆိုတာရှိရဲဒါလေးကိုရွေးလိုက်မယ်ပေါ့နော်အဲဆိုကျွန်တော် Chapter 3ကစင်းစရာကိုကျွန်တော်တို့ရိုက်တော့မယ်ဆိုလို့ရှိရင်တော့အရင်ဆုံးကျွန်တော်တို့ဘာလုပ်လိုက်မလဲဆိုတော့ကျွန်တော်ဘောင်အရင်ခတ်လိုက်မယ်ပေါ့နော်ကျွန်တော်အဲ့ဆိုဘောင်ဘယ်လိုခတ်မလဲပေါ့နော်ဘောင်ခတ်တော့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့သူကကျတော့ A1 ကနေပြီးတော့ကျွန်တော်ဘယ်ထိရှိရလဲဆိုတော့ E90 ကျွန်တော်တို့ရှိတာပေါ့နော်အဲ့ဆိုကျွန်တော်တို့ A1 ကနေ E90 ကိုအရင်ဆုံး selection မှတ်ကြည့်လိုက်အောင်ပေါ့နော်အဲ့ဆို A1 ကနေပြီးတော့ E90 ဆိုတာအဲ့ဆိုကျွန်တော်လက်ညှိုး click ကိုပြီးမယ်ဒီမှာ ET ကျွန်တော်ဆွဲမယ်ဆွဲပြီးတော့ကျွန်တော်အောက်ကိုဆွဲလိုက်မယ်9ပေါ့နော်ကျွန်တော် DD ဆွဲလိုက်မယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုလို့ကျွန်တော်ဒီမှာ A မှာ click ချက်နေမယ် shift key ကိုပြီးမယ် E နဲ့9နဲ့စုံတဲ့ကွက်မှာ click ချက်နေလိုက်မယ်ပြီးရင်ကျွန်တော် border ရဲ့ download ကိုနှိပ်မယ် all border ပေါ့နော်ကျွန်တော်တို့ဘောင်ခတ်လိုက်မယ်ပေါ့နော် all border ကျွန်တော်တို့ဘောင်ခတ်လိုက်မယ်ဒါဆိုရင်ဘောင်ခတ်လိုက်ပြီနော်ဘောင်ခတ်လိုက်ပြီးကျွန်တော်တို့ဘာလုပ်မလဲ cell quad ကလေးတွေကိုကျွန်တော်တို့ကြည့်လို့လာအောင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဆွဲချဲကြည့်အောင်အဲဒါကျွန်တော်တို့ A column မှာလက်ညှိုးကလေးကိုပြီးကျွန်တော်ဆွဲချလိုက်မယ်ပေါ့နော်အဲ့လိုကျွန်တော်တို့ဆွဲချက်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီ row လေးတွေကလည်းကျွန်တော်ဘာဖြစ်နေလဲ row လေးတွေကလည်းကျင်းနေလို့ဆိုလို့ရှိရင်ကျွန်တော်တို့ row လေးတွေကိုလည်းကျွန်တော်တို့ဆွဲချက်လိုက်မယ်ပေါ့နော်အဲဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့စိန်ရင်းစီဟာရိုက်လို့ရပါပြီအဲဆိုကျွန်တော်စင်စရာရိုက်တော့မယ်ဆိုပထမဆုံးစာရိုက်မယ်ဖြစ်တဲ့အတွက်ပထမဆုံးစာကျွန်တော်ဘာလုပ်ထားလဲဆိုတော့ဆဲကွက်တွေကိုကျွန်တော်ပေါင်းထားဟုတ်ပြီကျွန်တော်ကတော့ဒီကွက်မှာပဲ click ချက်နေပြီးတော့ကျွန်တော်စာရိုက်လိုက်မယ်ပေါ့နော်အဲဆိုကျွန်တော်ဒီမှာခေါင်းစဉ်တွေရိုက်ပြီးသွားပြီပေါ့နော်ရိုက်ပြီးသွားပြီဆိုကျွန်တော်ဒီလိုမျိုးကြာကြည့်လို့မလာဘူးအဲဆိုကျွန်တော်ဆဲကွက်တွေပေါင်းလိုက်ပေါ့နော်အဲဆိုကျွန်တော်လက်ညှိုး click ကိုပြီးပြီးတော့ကျွန်တော်ဒီမှာဆဲကွက် mass and center ဆိုတာရှိပါတယ် mass and center ဆိုတာကျွန်တော်ဘာလုပ်တာလဲဆိုတော့ဆဲကွက်တွေကိုပေါင်းတာပေါ့နော်အဲ mass and center ဆိုတာကျွန်တော်ဘာလုပ်တာလဲဆိုတော့ဆဲကွက်တွေကိုပေါင်းတာပါအဲဆိုကျွန်တော်ဒီမှာ mass and center ဆိုတာဟာလေးကျွန်တော် click ချလိုက်မယ်ဒါဆိုရင်ကျွန်တော်ဘယ်ကိုရောက်သွားပြီလဲဆိုတော့အလဲကောင်ကိုကျွန်တော်စာရောက်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်စာကကြည့်လို့မလားကြည့်လို့မလားတဲ့အတွက်ကျွန်တော်စလုံး site ကိုကျွန်တော်နည်းနည်းကြည့်လိုက်မယ်ပေါ့နော်စလုံး site ကိုကျွန်တော်18လောက်ထားကြည့်မယ်ကျွန်တော်ပြီးရင် bold တင်မယ်ပေါ့နော် bold တင်လိုက်အဲဆိုရင်ကျွန်တော် B ဆိုတာကကျွန်တော်ဘာလုပ်လဲဆိုတော့ bold ကိုလုပ်တာပါ I ဆိုတာကတော့ကျွန်တော်တို့ italic ကိုလုပ်တာပါ U ကတော့ကျွန်တော်ဘာလုပ်လဲဆိုတော့ underline ကျွန်တော်ဒီမှာတော့ underline မထားတော့ဘူးပေါ့နော်အဲကျွန်တော်ဒီပေါ်မှာပဲပြန်နှိပ်လိုက်ပါပြန်ဖြုတ်ချင်တယ်ဆိုရင်ကျွန်တော်ဒီပေါ်မှာပဲပြန်နှိပ်လိုက်ပြန်ဖြုတ်သွားပါတယ်အဲဆိုရင်ကျွန်တော်ဒီမှာ italic လုပ်ချင်တယ်ဆိုရင်တော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ italic လုပ်လို့ရပါတယ်ပြီးတော့ကျွန်တော်တို့ဒီမှာဘာလုပ်လဲဆိုဒီမှာ center ရှိမယ်ပေါ့နော်ပြီးကျွန်တော်အပေါ် center လေးရှိမယ်အဲဒီလိုမျိုးလေးပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီ cell quad ကလေးကကြည့်လို့လှသွားတယ်ပေါ့နော်ကိုယ့်ရဲ့စဉ်းစားကိုဘယ်လိုမျိုးကြည့်လို့လှအောင်လုပ်မလဲပေါ့နော်အဲဆိုရင်ဒီရောက်ကစာတွေရိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ click တစ်ချက်နေပြီးတော့ကျွန်တော်ဘာလုပ်လို့ရပြီလဲရိုက်လို့ရအဲဆိုကျွန်တော်ဒီ quad တွေကိုကျွန်တော် selection မှတ်ပြီးတော့ကျွန်တော်ဒါကတော့ site ပေါ့နော်စလုံး site ကိုပြောင်းတာပါအဲဆိုကျွန်တော်ဒီမှာစနစ်ပေါ့နော်ဒါဆိုကျွန်တော်စနစ်ထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ quad တွေထဲမှာကျွန်တော်တစ်ကွက်ပြီးတစ်ကွက်ကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ကျွန်တော်တို့ enter ခေါက်လို့ရပြီပေါ့နော်ပြီးရင်ကျွန်တော်အောက်ကွက်ကိုဆင်းမယ်ဆိုရင်ကျွန်တော်ဘာလုပ်မလဲ enter ခေါက်မယ်ပြီးရင်ကျွန်တော်1လို့ရိုက်မယ်ပေါ့နော် enter ခေါက်အဲဆိုကျွန်တော်1နဲ့3လေးကအကုန်လုံးရိုက်ဆရာမလို့တော့ဘူးလေရိုက်ဆရာမလို့ကျွန်တော်ဒီမှာအပေါင်းလက္ခဏာလေးကိုပြီးလိုက်ကျွန်တော်လက်ညှိုးကလေးကိုပြီးပြီးတော့ဘယ်ထိဆွဲလိုက်မလဲဟိုအောက်ထိကျွန်တော်တို့ဆွဲလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ city auto ကျသွားပြီပေါ့နော်ဒီလိုမျိုးလေးပဲဒီဘက်ကစာလေးတယ်ဒီလိုမျိုးရိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့တစ်ကွက်ပြီးသွားပြီဆိုရင်ကျွန်တော်တို့အောက်ကိုဆင်လာမယ်ပြီးသွားရင်ကျွန်တော်ဒီမှာ total amount ဒီနှစ်ကွက်ကိုရိုက်မှာဖြစ်တဲ့အတွက်ကျွန်တော်ဒီ total amount နှစ်ကွက်ကို selection မှတ်မယ်ပြီးကျွန်တော်ဒီမှာ mass and center ဆိုတာရှိရဲ mass and center လေးကို click တစ်ချက်နေလိုက်ပါတော့ပြီးရင်ကျွန်တော်တို့ဒီဘက်မှာ click တစ်ချက်နေမယ်ဒီမှာကျတော့ကျွန်တော်ဘာလို့ရိုက်မလဲဆိုတော့ brush လို့ရိုက်မယ်ပေါ့နော်အဲဆိုရင်ကျွန်တော်ဒီမှာ BRIC brush လို့ရိုက်မယ်ပြီးရင်ကျွန်တော် enter ခေါက်မယ်ပြီးရင်ကျွန်တော်ဘယ်လောက်လဲဆိုတော့4500လို့ရိုက်ထည့်မယ်ပေါ့နော်ပြီးရင် enter ခေါက်မယ်ပေါ့နော်အဲဆိုကျွန်တော်ဒီမှာရိုက်ပြီးသွားပြီဆိုရင်ကျွန်တော်ဒီကောင်းစဉ်လေးကိုကျွန်တော်တို့မလုပ်အောင်မလဲဆိုတော့ပြင်အောင်မယ်ပေါ့နော်အဲဆိုကျွန်တော်
သူ့ကို selection မှတ်လိုက်ပြီးရင်ကျွန်တော်ဒီမှာ center ပြီးရင်အပေါ် center ကိုရွေးမယ်ပြီးရင်ကျွန်တော် site ကို14လောက်ထားမယ်ပေါ့နော်ပြီးရင်ကျွန်တော်ဘိုးတင်လိုက်ပေါ့နော်ပြီးရင်ဒီစာလေးလည်းအဲ့လိုပဲပေါ့ဒီစာလေးဆိုလို့ရှိရင်လည်းကျွန်တော်တို့ဘိုးတင်လိုက်လို့ရပါတယ်ပြီးရင်ကျွန်တော်ဒီမှာအပေါ် center ကိုပို့ပေါ့နော်ဒါလေးကြပြီးရင်1 2 3လေးကိုကျွန်တော်တို့ဒီ item နံပါတ်အောက်မှာတက်တက်လေးထားခြင်းနဲ့ကျွန်တော်ဒီနော်တက်တက်လေးထားလိုက်ပြီးရင်ဘိုးတင်လို့ရပါတယ်ဒီကဏ္ဍလေးဆိုလို့ရှိရင်လည်းဘိုးတင်ခြင်းတင်လို့ရပါတယ်ဒါတော့ပို့ပြီးတော့ထင်ရှားသွားတာပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ chapter 3ရဲ့စင်းစရာတွေရိုက်လို့ပြီးသွားပြီပေါ့နော်ရိုက်လို့ပြီးသွားပြီဆိုတော့ကျွန်တော်ဒီမှာ amount ကိုလိုချင်တယ်ပေါ့နော် amount ကိုလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က A4 paper တစ်ပေါင်ဘယ်လောက်လဲဆိုတော့4500ကျွန်တော်ဘယ်နှခုဝယ်မလဲဆိုတော့ရေတော့က45ခုဝယ်မှာပေါ့နော်45ခုဝယ်မှာဖြစ်တဲ့အတွက်ကျွန်တော်အဖြေလိုချင်တဲ့နေရာမှာ click ချက်နဲ့ညီမျှခြင်းပြီးကျွန်တော်4500မှာနှိပ်မယ်ပြီးလို့ရှိရင်အမြောက်ပြီးရင်45ပေါ့နော်ပြီးရင် enter ခေါက်လိုက်ကျန်တဲ့ဟာတွေလည်းအဲ့လိုပါပဲအရင်ဆုံးညီမျှခြင်းချ9000မှာ click ချက်နဲ့ပြီးရင်အမြောက်ပေါ့နော်ပြီးလို့ရှိရင်9မှာ click ချက်နေလိုက်ပြီးရင် enter ခေါက်မယ်ပြီးရင်ညီမျှခြင်း3500ကို click ချက်နေမယ်ပြီးလို့ရှိရင်အမြောက်ပြီးလို့ရှိရင်9ပေါ့နော်ပြီးရင် enter ခေါက်မယ်ကျန်တဲ့ဟာတွေလည်းဒီလိုနည်းနဲ့ပဲကျွန်တော်ဘာလုပ်သွားမလဲဆိုတော့မြောက်သွားရမှာပါဒါဆိုရင်ကျွန်တော်မြောက်လို့ပြီးတော့ဒါဆိုရင်နောက်တော့ဒီအောက်မှာ total amount ပေါ့နော် total amount ကိုလိုချင်တယ်ဆိုတော့ကျွန်တော်ဒီစာတွေကိုကဏ္ဍတွေကို amount တွေအားလုံး selection မဲ့ဆိုတော့ကျွန်တော်ပြောလို့ရ auto sign ရဲ့ download ကိုနှိပ်မယ်ပြီးရင် sum ကိုနှိပ်လိုက်မယ်ဆိုလို့ကျွန်တော်ဒီမှာအဖြေထွက်လာမယ်ပေါ့နော်ဒါလေးဆိုရင်ကျွန်တော်ဒီမှာ alignment group ထဲမှာကျွန်တော်ဒီမှာ center ဆိုတာရှိမယ်ပေါ့နော်ဒီလိုမျိုးလေးကျွန်တော်ဘာလုပ်ပေးရမလဲဆိုတော့လုပ်ပေးရမယ်ပေါ့နော်ငါကြရင်ကျွန်တော်ဒီ10ခွက်တစ်ခွက်ထဲမှာပေါ့နော်စာ2ကြောင်းရိုက်ချင်တာမျိုးထားပါတော့ကျွန်တော်ဒီ item name ကို2ကြောင်းထားခြင်းနေပေါ့နော်အပေါ်က2ကြောင်းထားခြင်းနေဆိုကျွန်တော် keyboard ကနေပြီးကျွန်တော်တို့ order enter ပေါ့နော် order ရေကျွန်တော်တို့ enter ရေခောက်လိုက်မယ်ဆိုလို့ရှိရင်လည်းဒီလိုမျိုး2ကြောင်း10ခွက်တစ်ခွက်မှာစာ2ကြောင်းရိုက်လို့ရပါမယ်ဒီမှာကိုချခြင်းတဲ့နေရာမှာကာစာချပါတော့ကာစာချပြီးလို့ရှိရင် order ရေ enter ရေခောက်လိုက်ပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်ဒီမှာဘာဖြစ်သွားမလဲဆိုတော့ကြာလာမယ်နောက်တစ်ခုကကျွန်တော်တို့ဘာရှိမလဲဆိုတော့ကျွန်တော်ဒီမှာ format ပေါ့နော်ဒီ number တွေကနေပြီးတော့ကျွန်တော် format ဒီမှာဆိုရင်ကျွန်တော်တို့font group ထဲမှာဆိုရင်ကျွန်တော်ဘာတွေလုပ်လို့ရမလဲပေါ့နော်ဒီမှာ bold ဆိုရင်စလုံးကိုထင်ရှားအောင်လုပ်လို့ရမယ် i ဆိုရင် italic ပေါ့နော်စလုံးကိုစောင်းလုပ်လို့ရမယ်ပြီးရင်ဒီမှာ font ပေါ့နော် font ပုံစံပြောင်းခြင်းနဲ့လက်ရေးပုံစံပြောင်းခြင်းနဲ့ဆိုရင်ကျွန်တော်ဒီမှာပြောင်းလို့ရလဲဆိုတော့ font တွေပြောင်းလို့ရတယ် site တွေဘာကြီးခြင်းနဲ့ဆိုရင်ကြီးလို့ရတယ်ပြီးရင်ကျွန်တော်ဒီမှာအရောင်လေးထည့်ခြင်းနဲ့ဆိုတော့ဒီမှာအရောင် color လေးပေါ့နော် color လေးထည့်ခြင်းထည့်လို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာထားပါတော့ကျွန်တော်ကဏ္ဍရိုက်လိုက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီကဏ္ဍကဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာ general ဆိုပြီးတော့ရှင်းနေပါတယ်သူ့ကိုကျွန်တော် number အနေနဲ့ပြောင်းချင်နေဆိုရင်တော့သူ့ရဲ့ download လေးကိုနှိပ်လိုက်ပြီးကျွန်တော်ဒီမှာ number ဆိုတာရှိပါတယ် number မှာကျွန်တော် click ဆက်နေလိုက်တယ်ကျွန်တော်ဒါကတော့ number format ဖြစ်သွားပြီပေါ့နော် number format ဖြစ်သွားပြီဆိုဒီမှာဒသမနဲ့ဝင်လာပြီပေါ့နော်နောက်မှာဒသမနဲ့နောက်မှာ3ညနှလုံးသူတို့ကိုဖြုတ်ချင်နေဆိုတော့ကျွန်တော်ဒီမှာဒါလေးနဲ့ကျွန်တော်ဖြုတ်လို့ရပါတယ်တက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာ click ချက်နေပြီးတော့ကျွန်တော်ပါလို့ရတယ်ဆိုတော့တက်လို့ရတယ်ပေါ့နော်ဖြုတ်ချင်ဒီကနေဖြုတ်ပါတယ်ဒါတော့ number format ပေါ့နော်နောက်တစ် currency format တွေဆိုလို့ရှိရင်အဲ့လိုပဲကဏ္ဍလေးရိုက်ကြည့်လိုက်ပေါ့နော်ဒီ format ကအခုနေမှာတော့ဒီမှာ general ဆိုပြီးတော့ဖြစ်နေတယ် currency ကိုပြောင်းချင်တယ်ဆိုရင်ဒီ download နှိပ်လို့လည်းရတယ်ဒီမှာ number ဆိုတာရှိရ number ရဲ့ဒီ download လေးကိုနှိပ်လိုက်မယ်ဆိုရင်လည်းကျွန်တော်တို့ရပါတယ်ပြီးတော့ကျွန်တော်ဒီမှာ currency ကိုရွေးမယ်ပေါ့နော်ပြီးလို့ရှိရင် okay ဒီမှာဆိုလို့ရှိရင်မျိုးရှိပါတယ်ဒီမှာ decimal မှာဆိုလို့ရှိရင်လည်းတတမိုင်းနောက်မှာ3ညနှလုံးထားမှာလားဒါမှမဟုတ်မထားချင်ဘူးဆိုရင်ကျွန်တော်0ထားလို့ရတယ်ဒီမှာပျောက်သွားတယ်တတမိုင်းနောက်မှာ3ညနှလုံးထားမယ်ဆိုရင်ဒီမှာ2ပေါ့နော်ဒီမှာကိုဘယ်လိုပုံစံမျိုးကိုရွေးချင်တာလဲပြီးရင် okay ဒါဆိုလို့ရှိရင်ဒီမှာ dollar sign လေးဝင်သွားပြီပေါ့နော်ဒါတော့ currency format နောက်တစ်ခါ account ဒီမှာဆိုလို့ရှိရင်အဲ့လိုပဲပေါ့နော်ကျွန်တော်တို့ကဏ္ဍလေးရိုက်ကြည့်လိုက် format လေးဒါတော့ format တွေပြောင်းတော့ပြောတာပါအဲ့ဒါနဲ့ဒီလိုမှာဆိုရင်တတမကိန်းကြီးပေါ်လာပြီပေါ့နော်နောက်တစ်ခုက date ရန်တိုင်းပေါ့နော်အဲ့ဒါကျွန်တော်တို့date တစ်ခုခုကိုကျွန်တော်ရိုက်တော့မယ်ပေါ့နော် date တစ်ခုကိုရိုက်မယ်ဆိုလို့ရှိရင်ကျွန်တော်ထားပါတော့ကျွန်တော်တို့20ကျွန်တော်တို့မြင်းဆောင်ကျွန်တော်တို့2မြင်းဆောင်ကျွန်တော်တို့2018ဆိုပြီးကျွန်တော်ရိုက်လိုက်ပါတော့ပြီးရင် enter ခေါက်လိုက်မယ် enter ခေါက်လိုက်လို့ကျွန်တော်တို့ကညာဘက်ကိုတန်းပြီးတော့ကတ်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့အခုလက်ရှိ
date ကမှန်ပါတယ်တခါကျရင်တချို့ကွန်ပျူတာတွေမှာဆိုလို့ရှိရင်ကွန်ပျူတာကလာကနေရှိရစလာတဲ့ကွန်ပျူတာရှိရပေါ့နော်format ပြင်မထားဘူးဆိုလို့ရှိရင်အများတော့ဖြစ်နော်လာကနေရှိရနေပြီးတော့စလာတာများတာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်ရိုက်ထည့်လိုက်တဲ့ညာဘက်ကိုတန်းကတ်သွားတယ်ဆိုရင်ကျွန်တော်တို့မှန်ပါတယ်ဒါဆိုရင်ကျွန်တော်20ရက်2လ2018ဆိုတာဒါကတော့ကျွန်တော်တို့ format တွေကိုသွားကြည့်မယ်ဆိုလို့ရှိရင်တော့ဒီမှာ custom ကြည့်မယ်ဆိုရင်ကျွန်တော်တို့က date month year ပေါ့နော် date month year ဆိုပြီးတော့ကျွန်တော်ဝင်ဟုတ်ပြီကျွန်တော်ကလကိုရှိရထားခြင်းနေဆိုရင် n မြင်းဆောင် d မြင်းဆောင် y လေးတုံးပေါ့နော် y လေးတုံးထားမယ်ဆိုရင်ပြီးရင် okay ဒါဆိုရင်ကျွန်တော်2လ20ရက်2018ဆိုပြီးဖြစ်သွားပါပြီဒါတော့ကျွန်တော်ဒီ number format တွေကနေသွားပြောင်းတာပေါ့နော်ဟုတ်ပြီ number format တွေကနေကျွန်တော်ပုံမှန်တိုင်းလေးပဲပြန်ထားမယ်နော်ဒီတစ်လုံးနဲ့ဆိုရင်ကျွန်တော်က1ရက်ဆိုရင်1ရက်2ရက်ဆိုရင်2ရက်ပေါ့နော်3ရက်ဆိုရင်3ရက်ပေါ့နော်ဒီတစ်လုံးနဲ့ဆိုရင်ဒီနှလုံးသာထည့်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်1ရက်ဆိုရင်0 1 2ရက်ဆိုရင်0 2ဘယ်ထိပါမလဲဆိုတော့0 90ပေါ့နော်9ရက်နေ့ဒီ0ပါဒါကတော့ဒီနှလုံးကိုရွေးခဲ့တယ်ဆိုရင်ပေါ့နော်ဒီသုံးလုံးကရွေးခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်နေနာမည်အတူကောက်ပေါ်လာမယ်ပေါ့နော်နေနာမည်အတူကောက်ပေါ်လာမယ်ဒီလေးလုံးကရွေးခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နေနာမည်အပြည့်စုံပေါ်လာမယ်ပေါ့နော်ဒါကတော့ကျွန်တော် D ကိုပြောပြတာပါကျွန်တော်မြင်ဆောင်လေးခံလိုက်မယ်ပြီးရင် M ဆိုလို့ရှိရင်လည်းဒီလိုပဲပေါ့နော် M တစ်လုံးနဲ့ဆိုလို့ရှိရင်ကျွန်တော်တို့က2လဆိုရင်2ပေါ့နော်အဲဒီလိုမျိုးပေါ့M နှလုံးကိုရွေးခဲ့မယ်ဆိုရင်ကျွန်တော်2လဆိုရင်02တစ်လဆိုရင်လည်း02ဘယ်ထိ0ပါမလဲဆိုတော့6လပိုင်းဒီကျွန်တော်တို့ပါ09ပါမယ်ပေါ့နော်ဒါကတော့ကျွန်တော် M နှလုံးကိုရွေးခဲ့တယ်ပေါ့နော် M 3လုံးကိုရွေးခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဗာပြမယ်ဆိုတော့ February ပြမယ်ပေါ့နော်ဒါဆိုရင်လနာမည်ရဲ့အတူကောက်ကိုပြမယ် M 4လုံးကိုရွေးခဲ့မယ်ဆိုလို့ရှိရင်တော့ February ကိုအပြည့်စုံပြပါမယ်ဒါကတော့ကျွန်တော်တို့လကိုပြောပြတာပါအခုတော့ကျွန်တော် M တစ်လုံးနဲ့ပဲထားလိုက်မယ်ပြီးရင်မြင်းဆောင် Y နှလုံး Y နှလုံးဆိုရင်ကျွန်တော်2018ဆိုရင်18ပဲပြမယ် Y 4လုံးဆိုလို့ရှိရင်တော့2018ဆိုပြီးတော့အပြည့်စုံပြပြီပေါ့နော်အဲ့လိုမျိုးလေး format ကလေးပြောင်းပေးရပါတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ okay နဲ့ထားလိုက်ပါမယ်ဒါကတော့ကျွန်တော်တို့ date ပေါ့နော်နာရီကတော့ကျွန်တော်တို့ဘယ်လိုရိုက်မလဲဆိုတော့ကျွန်တော်ထားပါတော့နာရီရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ထားပါတော့10နာရီပေါ့နော်ပြီးရင်အဆက်20ဆက်ခံပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဘာလို့ရဆက်ခွန်ပေါ့နော်ဆက်ခွန်ပြီးရင် space bar ပို့လိုက်မယ်ပြီးလို့ရှိရင်မနက်ပိုင်းဆိုလို့ရှိရင်ကျွန်တော်တို့ AM လို့ရိုက်ကြမယ်ပြီး enter ခေါက်လိုက်မယ်ပေါ့နော်အဲဒါကြရင်ဒီကြားထဲမှာ space bar မချခဲ့ဘူး space bar မချခဲ့ဘူးကျွန်တော်ဒီမှာဒီလိုမျိုးညာဘက်ကိုကတ်နေညာဘက်ကိုကတ်နေsorry ဘယ်ဘက်ကိုကတ်နေရဆိုရင်ကျွန်တော်ဘာဖြစ်လဲဆိုတော့မှားပါတယ်ဒီလိုညာဘက်ကိုကတ်နေရပါပေါ့နော်ဒါတော့ကျွန်တော်တို့ date and time ကိုကျွန်တော်တို့ရှင်းပြတာပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်ဒီမှာဆိုရင်ဘယ်လောက်ရိုက်ထည့်မလဲဆိုတော့2.5 လို့ကျွန်တော်ရိုက်ထည့်လိုက်ပါတော့ကျွန်တော် 2.5 ကိုကျွန်တော်တို့ကအပိုင်းကဏ္ဍပြောင်းခြင်းနေပေါ့နော် 2.5 ကိုကျွန်တော်အပိုင်းကဏ္ဍပြောင်းခြင်းနေဆိုရင်ကျွန်တော်ဒီမှာ click ချန်နေလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာ number ရဲ့ format ရဲ့ download နေလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာရွေးမယ်ပြီးလို့ရှိရင် okay ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ do 1/2 ဆိုပြီးတော့ကျွန်တော်တို့ပြပါပါပြီနောက်တစ်ခုကကျတော့ကျွန်တော်ဒီမှာ5 1 2 3 4 5 6 8ပေါ့နော်ဒီမှာရိုက်ထည့်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ number format ရဲ့ download ကိုနှိပ်တယ်ပြီးကျွန်တော်ဒီမှာ scientific ဆိုတာရှိတယ်အဲ့ဒါကိုယူလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော် decimal မှာကျွန်တော်တို့တုံညာထားလိုက်မယ်ပေါ့နော်ပြီးရင် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ 5-e plus 08တို့ကျွန်တော်ဒီမှာဝင်နေရပေါ့နော်ဒါကတော့ကျွန်တော်တို့ကိန်းဂဏန်းတွေကိုအမြဲတမ်းနေ့စဉ်နဲ့အများကြည့်နေတဲ့လူတွေကတော့ကျွန်တော်တို့ဒီဟာ5ရဲ့နောက်မှာ38လုံးရှိတယ်ဆိုတာတော့ဒါကိန်းဂဏန်းတွေနဲ့နောက်လျှောက်ရင်းနှီးနေတဲ့လူတွေဆိုတော့ကျွန်တော်တို့တန်းပြီးတော့သိတာပေါ့နော်ဒါဆိုရင်ကျွန်တော်5ရဲ့နောက်မှာ38လုံးရှိရဲဆိုတဲ့သင်္ကေတကိုပြတာပါပြီး okay တခါကျရင်ကျွန်တော်0တွေအများများနေတယ်ဆိုလို့ရှိရင်ကျွန်တော်ဇက်ကွက်ကမဆန်ဘူးဆိုလို့ကျွန်တော်တခါကျရင်ဒီလိုပုံစံမျိုးတွေနဲ့ကျွန်တော်တို့တွေ့ရပါလိမ့်မယ်ပေါ့နော်ဒါတော့ကျွန်တော်တို့အမြဲတမ်းကိန်းဂဏန်းတွေနဲ့အမြဲတမ်းထိတွေ့နေတဲ့လူတွေကတော့ဒီဟာလေးကိုကြည့်လိုက်တာနဲ့သိပါတယ်ဒါတော့ကျွန်တော်ရှင်းပြသွားတာ chapter 3ပေါ့နော် chapter 3ကိုကျွန်တော်စာမျက်နှာ52ကနေပြီးတော့စာမျက်နှာ54ထိကိုကျွန်တော်တို့ရှင်းပြပေးသွားတာဖြစ်ပါတယ်